တိုင်းတဲ့တူချာရဲ့ဒီကဘာတော့ဆုံးပြီးတိုင်းချင်းနဲ့ချစ်စီတဲ့နာရှူဝေးပြနေတဲ့ကျမ်းနဲ့ကိုအသက်ချပေမှန်လေးတဲ့အင်ဒိုနီးရှားဘူလာဘာလီကျမ်းမကိုရဲ့ပင်လေးကြီးဖြတ်လို့ကိုသွားမယ်တို့တော့ကွယ်ချစ်သူမရှိရကျမ်းတခါချပြီးဆက်ဆက်ပြန်ခဲ့မယ်ကဲအစအဆုံးစုပြန်လိုက်တယ်တီတီလေးရေလှလားညီမလေးမလှပါဘူးကွယ်မမအခုနေဝနဲ့ Marvin ဖြူတဲ့နော်ချစ်နှင်းဖြူလေးအားလုံးမင်္ဂလာပါယုံတန်းစကားလေးဆိုပေးမယ်နော်ခဏလေးစောင့်ပေးနော်မမရေလေးတောက်အောင်မယ်နော်ဟိမန်ဦးတဲ့သူကလေမမနီရဲ့တီလုံးနေပဲရှိတော့မမနီကအရန်ကိမြင့်တယ်လေအဲ့တော့မမတို့လည်းအရန်អော်ရတယ်ကျေးဇူးနော်ခင်လေးဟာကြိုက်သွားပြီလားမနှင်းအေးလေးရေမင်္ဂလာပါနော်ဟုတ်လား AZM ရဲ့အသက်ကလည်းကြီးသွားပြီလားမမအေးပေါ်ကစားတဲ့ဆိုင်တော့ကြီးသွားပြီပေါ့ပေါ်ကစားတဲ့ဆိုင်တော့အသက်က16နှစ်လောက်ထပ်ကြီးသွားပြီပေါ့နော်တော့ကငိမ့်လေးရေတောက်လျှောက်ကြည့်နေပေးတယ်